ကောင်းဆုံးနည်းလမ်းကဘာဖြစ်မလဲဆိုရင်ဒါလေးကိုသတိပြုပြီးတော့မှကိုယ်အနေနဲ့ဒေါသရှိတာပြီးဆိုရင်အာဒါငါ့အတွက်အကျိုးမရှိဘူးဒါငါ့ကိုပဲလောင်ကျွမ်းစီမှာဆိုရဲဟာလေးကိုသတိဝင်လိုက်ရုံနဲ့ကျမတို့စပြီးထိန်းချုပ်နိုင်ပြီအခုလိုပြောတိုင်းဒေါသမရှိတော့ဘူးပြောမှာရှိမယ်ဒါပေမဲ့သတိဝင်သွားပြီဆိုတာနဲ့စပြီးတော့မှကိုသတိပြုပြီးတော့မှငါထိန်းချုပ်မယ်ဒီဒေါသကိုငါ့ကိုပေးလောင်ပေးမလောင်ကျွမ်းဘူးလူများရဲ့လောက်ရကိုတော့ငါပြောင်းလဲလို့မရလိမ့်မယ်ဒါပေမဲ့ဒါအောင်ငါဘယ်လိုတုံ့ပြန်လဲအားလုံးမင်္ဂလာပါကျွန်တော်တယ်လီယန်နေကြိုဆိုပါရယ်ကျမနာမည်လက်ချ်ပါတယ်လီပေးသက်ကြီးရေကျမတို့တွေအနေနဲ့များသောအဖြစ်လူတွေအာဒေါသထွက်တယ်ဆိုရင်ဒီဒေါသကကိုယ်အများကြီးလောင်ကျွမ်းစေတယ်အဒေါသဆိုတာကကိုယ့်ရဲ့လက်ထက်မှာမိခဲကိုခြင်ထားတဲ့အတိုင်းပဲကိုယ်ကိုပဲလောင်ကျွမ်းစေတာဆိုတဲ့ဟာအများစုသိကြတယ်ဒါပေမဲ့လက်တွေ့ဘဝမှာလူတယောက်ကကိုယ်စက္ကနစိတ်တူအောင်လုပ်လိုက်တဲ့အခါမှာကျမတို့တွေအနေနဲ့ကိုဒီဘာလဲ philosophy တွေသိနေပေမဲ့လည်းပဲတစ်ခါတလေဖြစ်လာတဲ့အခါမှာဒေါသကိုထင်ချွေရတာအရင်ခက်တယ်ပေါ့နော်ဆိုတော့ခါကြဒါလေးအတွက်အားလုံးအမတ်ရနေစေဖို့အတွက်လက်ချက်အနေနဲ့ story လေးတစ်ပုံများဝေချင်ပါတယ်ဆိုတော့ story လေးကဘာရှိလဲဆိုတော့ you are တရွာမှာပေါ့နော်အိမ်လေးရှိရဲ့အိမ်က layer site ပြေးလောက်တန်းနေမှာပေါ့နော်ဆိုတော့သူတို့တွေအနေနဲ့ဓာတ်ကိုအာဟိုဒီတိုင်းချထားပေါ့ဒါဓာတ်တစ်ခုမြေပြင်ပေါ်မှာကျနေရဲ့ပေါ့နော်ဆိုတော့ခါကြဒီခြွန်ထက်တဲ့ဟာပဲဆိုတော့အခါမှာမွေကအိမ်ထဲကိုဝင်လာတယ်ဝင်လာတဲ့အခါမှာ तू တွိုင်းနဲ့အဲ့ဓာတ်လေးနဲ့သူ့ရဲ့အမီလေးကိုတုံးမိသွားတုံးမိသွားဒါဆိုချွန်တက်တဲ့အလိုက်သူ့ကိုအာဆူးသွားတာပေါ့နော်ဆူးသွားတဲ့အခါမှာ तू ကရန်သူထင်ပြီးတော့မှလုံးဝအဲ့ဒီရဓာကြီးကိုပတ်လိုက်ပြီးတော့မှဟိုမွေဆိုတော့ခါကြမွေဟောက်ဖို့ကြိုးစားတဲ့အခါမှာအဲ့လိုပတ်လိုက်တဲ့အခါမှာဒီဓာအရှိရဲ့ဒီချွန်ထက်မှုကြောင့်ပဲအဆူရှာမှုကြောင့်ပဲ तू သူ့ကို तू ဟိုဖြတ်မိပြီးတော့မှတည်သွားတာပေါ့နော်ဆိုတော့ခါကြဒါလေးကအရင် perfect example တစ်ခုဖြစ်တယ်လို့လက်ချက်အနေနဲ့မြင်မိရယ်။ဘာကြောင့်လဲဆိုရင်ကျမတို့ရဲ့အနေနဲ့တစ်ခါတလေဒေါသရှိနေတဲ့အခါမှာအရှိယသူကိုစိတ်တုန်နေတယ်ဆိုတာပဲသိတယ်။ကိုယ်စိတ်ကထင်နေတာကတော့အရှိယသူကလောက်ရကြောင့်မို့ငါတုံ့ပြန်နေရယ်ဆိုရဲဟာပေါ့နော်။ဒါပေမဲ့ကျမတို့တွေဘယ်တော့မှလူများကိုယ့်ပေါ်လောက်တဲ့ဟာကိုတော့ထိန်းချုပ်လို့မရဘူး။ကိုယ်တိုင်ဒါကိုဘယ်လိုတုံ့ပြန်လဲဆိုတာတော့ထိန်းချုပ်လို့ရတယ်။အဲ့ဒီအချိန်မှာကိုယ်တိုင်ကဒေါသနဲ့ပြန်တုံ့ပြန်တဲ့အခါမှာလူများကိုလည်းပဲကိုယ်အနေနဲ့နဲ့နာမျိုးဖြစ်စေတဲ့အလျောက်ကိုယ်တိုင်အတွက်လည်းနဲ့နာမှုအကြီးမားဆုံးဖြစ်စေတယ်။ဘာကြောင့်လဲဆိုရင်အဲ့တော့ဒါကိုယ်ပဲလောင်ကျွမ်းနေစေပြီလေ။ကိုယ်ပဲနာကျင်နေစေပြီ။ဆိုတဲ့အခါမှာအကောင်းဆုံးနည်းလမ်းကဘာဖြစ်မလဲဆိုရင်ဒါလေးကိုသတိပြုပြီးတော့မှကိုယ်အနေနဲ့ဒေါသရှိတာပြီးဆိုရင်အာဒါငါ့အတွက်အကျိုးမရှိဘူး။ဒါငါ့ကိုပဲလောင်ကျွမ်းစေမှာဆိုတဲ့ဟာလေးကိုသတိဝင်လိုက်ရုံနဲ့ကျမတို့စပြီးထိန်းချုပ်နိုင်ပြီ။အခုလိုပြောတိုင်းဒေါသမရှိတော့ဘူးပြောမှာရှိမယ်။ဒါပေမဲ့သတိဝင်သွားပြီဆိုတာနဲ့စပြီးတော့မှကိုသတိပြုပြီးတော့မှငါထိန်းချုပ်မယ်။ဒီတော့တော့ငါ့ကိုပေးလောင်ပေးမလောင်ကျွမ်းဘူးလူများရဲ့လောက်ရကိုတော့ငါပြောင်းလဲလို့မရလိမ့်မယ်ဒါပေမဲ့ဒါအောင်ငါဘယ်လိုတုံ့ပြန်လဲတော့ငါရဲ့အာထိန်းချုပ်မှုအောက်မှာရှိတယ်ဆိုတဲ့ဟာလေးလှုပ်လိုက်ပြီးဆိုတာနဲ့ကိုနေရတာပို့ပြီးအဆင်ပြေလာတယ်ပေါ့နော်ဆိုတော့အစပိုင်းမှာမလွယ်လိမ့်မယ်ကြာလာတဲ့အခါမှာဒါအောင်သတိပြုပါများလာလေကိုရဲ့အကျင့်တစ်ခုဖြစ်လာပြီပဲအကျင့်တစ်ခုဖြစ်လာပြီဆိုတာနဲ့အများကိုကကိုရဲ့ခံစားချက်ကိုထိန်းချုပ်တတ်လာပြီပေါ့နော်ဆိုတော့ဒါဒီပြည့်တက်ကြီးကိုတိုင်ရောကိုရဲ့ဘဝမှာမိသားစုရေးရဖြစ်ဖြစ်လုပ်ငန်းရေးရဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်ဒေါသနဲ့တုံ့ပြန်နေမိတဲ့အရာတွေရှိလားကိုတိုင်ကိုလောင်ကျွမ်းနေစေလားဆိုတာလေးကိုပြန်သုံးသပ်ပြီးတဲ့နောက်ပိုင်းမှာအခုလက် share သွားတဲ့ပုံပြင်လေးကိုပြန်ပြီးတော့မှသတိပြုကြည့်ပါပြီးတော့ခါကျတော့ဒါလေးကကိုအတွက်အသုံးဝင်မဲဆိုရင်ဘယ်လိုလေးတွေအသုံးဝင်နေလဲဆိုတဲ့ဟာကိုကျွန်တော်တို့အတူတူ comment box မှာလာပြီးမျှဝေပေးဖို့အတွက်တိုက်တွန်းချင်ပါတယ်ရှင်အားလုံးကျေးဇူးတင်ပါတယ်ကနေပြည့်တဲ့ကြည်အခုဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာဘဝအတွက်သုံးဝင်စေမယ့်အချက်တွေစိတ်ဓာတ်ခွန်အားတွေရပါရမလားဒီလိုရပါရင်လည်းမလုံလောက်သေးဘူးနော်လက်တွေ့ဘဝမှာအကောင့်တွေပေါ်တက်ဖို့ကလည်းလိုပါသေးတယ်အခုလိုအသုံးဝင်ပြီးစိတ်ဓာတ်ခွန်အားတွေရစီမယ့်စာတွေကိုနောက်ထပ်ဖတ်ရှုခြင်းနဲ့ဆိုရင်တော့ကနေမဂ္ဂဇင်းအနေနဲ့စာအုပ်အတွဲ1ကနေ18အထိထုတ်ပေးပြီးပါပြီအောက်ချင်စီမှာရွေချက်တစ်မျိုးချင်းစီပါတာကြောင့်စာဖတ်ပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအသီးသီးကမှမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်အကယ်၍စာအုပ်တွေကိုမှာယူခြင်းတဲ့ဆိုရင်ကနေဝင်တယ်လီနဲ့ကနေဝင်မဂ္ဂဇင်းတို့ရဲ့ message box ကနေတဆင့် message ပို့ပြီးတော့မှာယူနိုင်ပါတယ်အင်တာနက်ရောက်ဖို့ပြီးကျမတို့အနေနဲ့အသင့်ရှိနေပါတယ်